ွယ်တရသမီးတို့ကိုဒီနေ့ဥပြပြမဲ့ပုံမြင်လေးရတော့ကွယ်မြင့်မုံမမီစာပေမှာရေးသားထုတ်ဝေထားသောနေချက်စန့်ကျင်ရေးတွေကောင်းများဆိုတဲ့စာအုပ်ထဲမှာချင်းနေချက်တော်လိုင်းရေးကောင်းဆောင်ကြွန်ပြီဆိုတဲ့အကြောင်းလေးကိုဥကဖတ်ပြမယ်နော်နားဆင်ကြည့်အောင်ကွယ်နေချက်အင်္ဂလိပ်တို့ဒီမြန်မာနိုင်ငံအချွတ်ကျော်စစ်တုံးကျင်ဆင်နွှဲပြီးနောက်မြန်မာနိုင်ငံ၏မြေပြတ်ဒေသအားလုံးလိုလိုတိမ့်ပဲ့ပြီးဒီခါပေါ့ကွယ်ကျွန်တော်တို့ချင်းတောင်တန်းဒေသကိုပါတိုက်ခိုက်သိမ်းပိုက်ရမယ်။ချင်းတွေဟာကျွန်တို့ရဲ့လက်အောက်ခံဖြစ်လာစေရမယ်။ဩဇာခံသူကိုကလေးစော်ဘွားအဖြစ်ခံရမယ်ဆိုပြီးတော့ပေါ့ကွယ်။ဒီလိုဖြင့်အင်္ဂလိပ်စစ်ဗိုလ်ကြီးရိတ်ဒီကလေးစော်ဘွားအားခံအပ်ပြီးနောက်တန်ဆုံချင်းအကြီးအကဲများကိုသူ့လက်အောက်ခံများအဖြစ်သိမ်းသွင်းရန်အတွက်ကလေးနယ်မြေတို့လက်နက်မျိုးစုံတပ်ဆင်ထားသည့်သူ၏တပ်ဖွဲ့များနှင့်အတူရှီတက်ခဲ့တာပေါ့။ကလေးနယ်မြေအတွင်းမှအင်းတင်ရွာတို့ရောက်ရှိလေလင်းအင်းတင်ရွာ၌စခန်းချခဲ့တာပေါ့ကွယ်ဒီချင်းတော်နဲ့နေတာမှာဩဇာကြီးမားဆုံးတာဆွန်ချင်းအကြီးကဲဟာပဲသူလဲကွဖလန်းတွေကကျွံပြီးဟာဒီချင်းတော်နဲ့နေတာတခွေမှာဩဇာအကြီးမားဆုံးတာဆွန်ချင်းမျိုးနွယ်စုတို့ရဲ့ခေါင်းဆောင်အကြီးကဲပါတခင်ကြီးကောင်းပြီမောင်မင်းအဲ့ဒီကျွံပြီးကိုဒီရွာလာပြီးကျွန်ုပ်တို့ကိုတွေ့ဆုံဖို့အတွက်ချိန်ဆလိုက်ပါဆွေးနွေးညီနိုင်စရာရှိလို့လာခဲ့ဖို့အတွက်လဲပြောပေးပါလို့ပြောလိုက်တာပေါ့ကွယ်အင်္ဂလိပ်စစ်ဗိုလ်ကြီးရိတ်ဟာရွာသားချုပ်အားဖလန်းနေသို့ဆေလွတ်ပြီးကြံပိကိုချိန်ဆိုလိုက်တာပေါ့ရွာသားများလည်းအင်္ဂလိပ်ဗိုလ်ကြီးကဆေလွတ်လဲလို့ပါသူအင်းတင်ရွာမှာရောက်ရှိနေပါတယ်တဲ့ချင်းတောင်ဒေသရဲ့အရေးကိစ္စတိုင်ပင်စရာရှိလို့အင်းတင်ရွာကိုကြွခဲ့ပါတယ်ဗျာဩတင်းတို့ကငါတို့မြန်မာနိုင်ငံရဲ့မြေပြတ်ဒေသအားလုံးကိုမတရားသိမ်းပိုက်ခဲ့ပြီးတဲ့အပြင်ငါတို့တောင်တန်းဒေသတွေကိုပါအုပ်စိုးဖို့အတွက်ကြံစည်လာပါပေါ့ဟုတ်လားကလေးဆိုဘွားကိုလည်းအဲ့ဒီအင်္ဂလိပ်နယ်ချက်တွေတဲ့တွေပဲခံထားတာဆိုဟုတ်ပါတယ်ခင်ဗျဟုတ်ပါတယ်ဒီမှာအဲ့ဒီအင်္ဂလိပ်ဘိုးကိုပြောလိုက်ကျုပ်နဲ့တွေ့ချင်ရင်ကျုပ်ရှိတဲ့ဒီရွာစီကိုလာခဲ့လို့ဒါဒီတိုင်းသာပြောလိုက်စမ်းပါကျွမ်ပြီးကမှားလိုက်တာပေါ့ကွယ်ကောင်းပါပြီဗျာကောင်းပါပြီဆိုရွာသားများလက်ပြန်တွားခဲ့တာပေါ့အထောက်တော်တို့လည်းအင်းတင်ရွာတို့ပြန်လာခဲ့ကြရာအင်္ဂလိပ်ဘိုးကြီးရိတ်အားအကြောင်းပြန်ရတာပေါ့ကျော်ပြီကသူနဲ့တွေ့ရှင်ရင်သူရှိရာစီဟောင်ရွာစီကိုလာခဲ့ပါတဲ့တခင်ကြီး။ဩဒီလိုလား။ကျော်ပြီဟာတော်တော်ကောင်းမှာပုံရပါလားကွာ။သူ့ကိုစီယုံဖို့တော်တော်ခက်မယ်ထင်တယ်ကွာ။တော်တော်ခက်မယ်ထင်တယ်။ဒါပဲဖြစ်ဖြစ်သူဟာဒီရှင်းတောင်တန်းဒေသမှာဩဇာကြီးမားဆုံးတိုင်းရင်းသားကောင်းဆောင်ဆိုတော့သူနဲ့တွေ့မှာကိုဖြစ်မယ်ကွာ။တွေ့မှာကိုဖြစ်မယ်ဆိုပြီးအင်္ဂလိပ်ဗိုလ်ကြီးရိတ်ဒီသူ့ဤတက်ဖွဲ့နေသူကျော်ပြီကိုတွေ့ဆုံရန်အတွက်စီဟောင်ရွာစီကိုရှီတက်လာခဲ့တော့တာပေါ့ကွယ်။အင်္ဂလိပ်စစ်ဗိုလ်ကြီးရိတ်ဒီကျွံပိနဲ့တွေ့ဆုံဆွေးနွေးသည့်ခါတွင်သူဖြစ်စေခြင်းဒီတို့ကိုတောင်းဆိုခဲ့တာပေါ့ဒီမှာကျွံပိကျွန်တို့ဟာတင်တို့ချင်းတိုင်းသားတွေဖွံ့ဖြိုးတိုးတက်စေဖို့အတွက်ကူညီခြင်းလို့အခုလိုချင်းတောင်တန်းစီကိုရောက်လာခဲ့တာပဲကျွန်တို့ရဲ့ကိုယ်စားထိထိရောက်ရောက်ကူညီပေးနိုင်စေဖို့အတွက်ကလေးစော်ဘွားကြီးကိုလည်းခံထားပြပါပြီအခုခံထားတဲ့ကလေးစော်ဘွားကိုလည်းစော်ဘွားတို့အဖြစ်တင်တို့အတိမတ်ပြုကြကလေးစော်ဘွားဟာစော်ဘွားမျိုးရိုးကဆင်းသက်လာတဲ့သူပဲကျုပ်တို့သူ့ကိုစော်ဘွားအဖြစ်အတိအမှတ်ပြုပါတယ်ဗျာ။ကောင်းပြီ။နောက်ပြီကျွန်တော်တို့တာဆွန်ချင်းနယ်ကိုဖြတ်ပြီးအိန္ဒိယပြည်စေတကောင်းမြို့စီလမ်းဖောက်ဖို့အတွက်စီစဉ်နေတယ်။အဲ့ဒီလိုလမ်းဖောက်ရမှာတင်လို့ချင်းတွေကကူညီပါလမ်းဖောက်မဲ့အဖွဲ့ရဲ့လုံခြုံရေးကိုလည်းတင်လို့ချင်းတွေကတာဝန်ယူပေးပါလို့ပခင်ကြီးကပြောတာပေါ့ကွယ်။အိန္ဒိယပြည်စီလမ်းဖောက်တာဟာတင်လို့အင်္ဂလိပ်တွေရဲ့အကျိုးတက်တက်ပဲ။တင်လို့နေရှဲဖို့စီစဉ်ရမှာလွယ်ကူအောင်လမ်းဖောက်တာမဟုတ်လား။အဲ့ဒီတော့ကျွန်ပိကအဲ့လိုပြန်ပြောတယ်ကွကျုပ်တို့ရှင်တွေကအဲ့ဒီလမ်းပေါက်တာကိုသဘောမတူဘူးဗျာဒါကြောင့်အကူကြီးလဲမပေးနိုင်ပါဘူးလမ်းပေါက်တဲ့အဖွဲ့ရဲ့လုံခြုံရေးကိုလည်းတာဝန်မြူနိုင်ပါဘူးလို့ပြန်ပြောလိုက်တယ်ကွဩတင်တို့ကကျွန်တို့တို့အင်္ဂလိပ်တွေရဲ့လူလားချက်ကိုစန့်ကျင်ရဲ့တယ်ဗောဟုတ်လားကျုပ်တို့ပေါ်မတရားဩဇာပေးလာတဲ့ဘယ်တိုင်းတပါးသားကိုမဆိုစန့်ကျင်မှာပါပဲဗျာဩတော်တော်ဒီလိုလားကောင်းပြီလေကျွန်တို့တို့ရဲ့ဆန္ဒကိုတင်တို့ရှင်တွေစန့်ကျင်တင်သလားမဆက်ကျင်တင်မူလားဆိုတာချင့်ချိန်နိုင်အောင်ကျွန်တို့အင်္ဂလိပ်စစ်တပ်ရဲ့စွန့်ရီကိုအကဲကတ်ကြည့်လိုက်ပါအောင်ကျွန်ပြီးဆိုပြီးတော့မှသခင်ကြီးကအဲ့လိုပြောလိုက်တယ်ကွယ်ကဲလားကျွန်တို့အင်္ဂလိပ်စစ်တပ်မှာဘယ်လိုစွန့်ထက်တဲ့ခင်မီလက်နက်တွေရှိတယ်လဲဆိုတာလက်တွေ့ပြသမယ်ကြည့်ဆိုပြီးတော့ကွယ်အင်္ဂလိပ်စစ်ဗိုလ်ကြီးကပြည်စုံဆွေးနွေးရာအရင်အပြင်ဘက်သို့ကျွန်ပြီးအားခေါ်ဆောင်သွားခဲ့တာပေါ့သူ့တပ်ဖွဲ့ဝင်တို့ကလည်းတောင်ကမ်းပါစွန့်နဲ့ရက်စီလျက်အဝေးမှတစ်ပင်တစ်ကိုင်းတို့ကိုဆက်ဆက်နှက်ဖြင့်ပြစ်ခတ်စီခဲ့တာပေါ့ကဲကျွန်တော်တို့ရဲ့ဆက်တနက်တွေဘယ်လောက်ဆွမ်းတယ်လဲဆိုတာပြလိုက်ကြတော့ဟေးလို့ပြောတာပေါ့အဲဒီမှာလည်းပဲအင်္ဂလိပ်စစ်တီတို့ကလည်းဆက်တနက်တို့ကိုအတွဲလိုက်ဆွဲလိုက်ရာအဝေးမှတစ်ပင်တစ်ကိုင်းတို့မှာအပိုင်းပိုင်းပြတ်ကုန်တော့တာပေါ့ကွယ်
เฮ้เฮ้ตัวพี่มาลาจอมบีเต็นดูอาทารเร่ตัวมีสนักกูยันทูยันทองบีแต่เช้าจีนบีอะไรแต่นายโยมบุกกว่ามาท่าเก๋ที่เราดูเย่อเมียวจีดูไปแล้วส่วนแต่ละสุราบุเล่ชูสุราเลยบ่าวหนูตะเคียนยิ่งกันเบียวเบียนเนี่ยกว่าอังกฤษบุญยิ่งกันเลยอเมียวจีมีอากูเจ็บขาเปียร์อะไรบ่ตรงวงเนี่ยบอกว่า อันนี้ยี่มีอีกเจ้ามือจังเอาไว้มาต้องกันบาลีอันดูเลยพิวเกจ้ากูน่าบ่ที่เป็นยี่มีอันเป็นมีมาจุลีเป็นทัวร์กงโน่ดาบอกว่าฮ่าฮ่าฮ่าจุลีมูลาฉันรู้ยังส่วนเป็นเราแท้ๆสุราจีเลยส์อังกฤษบุญยี่กาแต่ส่วนที่มีตัวอังกฤษมีกูเจ้ายงกีตัวอีกต้องสุจีมีกูไล่เลี้ยวลาสิยันด้วยที่มีเรื่องมีอันเป็นเจ็บขาเบียดีน้อง เพื่อนเลยจอมบีฉันรู้ดูอังกฤษด้วยกูเต็นดูเชนด้วยสังเกตเห็นเป็นรูจอยู่ในเดสุรากูเยี่ยมเยาว์บ่ทีนี้ฉันรู้ดูเอสันน่าพิวต้องสุดมีกูเต็นดูไล่เลี้ยวบ่ทีมาฉันรู้ดูเชนได้ได้ด้วยฮะเต็นดูได้ได้ด้วยเชนเชียวได้เจ้าอยู่เมื่อดูเรื่องบ่บ่าวบ่ยาถ้าจังเต็นดูอ้อจะไปต้องสุดรากูเลยมันไล่เลี้ยวในบ่าวบ่ยาฉันรู้ดูฮะเต็นดูเย่อ้อจะกันไปโดนมาพิจารณาบ่าวบ่าวเต็นดูพิมารอเต็นดูพิมารอจอมบีก็เนี่ยเท่า
ด้วยจ่าตีระบบกว่าด้วยจ่าตีระบบจังบีอาสุเจียงว่าตัวเกระระบบกันอังกฤษบุรีใหญ่มาเลยไม่จำเป็นนับเฉลี่ยตุยแต่พันเนี่ยดูสี่ห้องยามาเปลี่ยนตัวยาระระบบกันเช่นใดนักงานจีจังบีดีอังกฤษเนี่ยเสียดัวตัวนั้นแต่กันยาด้วยส่งเฉลี่ยบีไม่สานเนี่ยเสียด้วยสุบาวระดอกมะขามกว่าบาดีเลยตุจงขันระเดียบวิทยาลัยเนี่ยบาร์เอลูตุด้วยเดี๋ยวมันยาวตัวอีกบอกกัน有些青龙眼里边这个熟悉，那些三级也是不会的，先那样没。一多片装备的，有些青龙眼里边个熟悉比那边地大嘛，青岛战斗要是来个多，那些三级也刚上，非常表面那里，这队不帮打开开了不？面那也不嘛，但呢就也青岛青岛不帮比，英格兰那些队个多难打开家没表，大家嘛不要刚上去装备，大家嘛不。 就读你能担心对对，读来对比，细细溜溜，年年年年嘞，那些没啥的个，忙头也没别的了，忙头个别也没。一多片装备的，吹酒就没那路上多，先把嘛那些三件没去带多的，一天后面三天前到那地上面转，就主要是那家的，应该那些带多个也往上带开东南开了不？那些没啥多个来带手别吧。 俺入青岛那里头，就叫那里那些队伍，别青岛家黑。江边刚上的，但送青岛过来那些队伍也问说带开带东西噻，想青苗那队伍过来，那些队伍也因别个说带开东南的起家了不？那些队伍的青苗大多一，他看那东南大开木匠，他一看家中伢伢，论说东东悄悄开了不？ 啊，别不，你先别过，别别别，切莫来不，这生意就别落嘛，也没关，好的，这啊，来来，啊，刚刚那切莫嘛，片没做不了，一路片那些人来到的，这啊，老人片，这生意就没生意干，准备五上的钱单元单，没有接得住过，别谈切莫再开多啥不管。人来到一起嘛，那到，这单元啊，来那人啊，多片，别谈做切莫再开木匠，准备五上多，钱没有接得回多嘛，看这片大库看你开啥不，多多嘞，钱没有在刚上去，准备的，谁没需要呗？那些都啊，那不看全部被人都送片他的单，也是没路都来那都过熟悉了，表家是那片，生来东南再开多啥不管。 印度前面大陆一些生意生意特别忙，看这片大库看你开了不？多多嘞，前面大广场及转变的，谁没需要呗？那些都啊，那不看全部被人都送片他的单，也是没路都来那都过熟悉了。表家是那片，生来东南再开多啥不管？印度前面大陆一些生意生意特别忙，看这片大库看你开了不？谁得将开木头匠？英格兰那些都的，前岛南地大嘛，那些三级也是得过目，那些都比等前门那些没辛苦过么？报名里个罗大把没关。